အားလုံးမင်္ဂလာပါအဝင်း channel မှာကြိုဆိုပါတယ်ကျွန်တော်အခုပြောပြမယ့်အကြောင်းအရာကတော့အိမ်မက်တွေတကယ်ဖြစ်လာဖို့ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်တခါတော့ကပညာရှိတယောက်ကမြင်းထားနဲ့ခီးသွားခဲ့ပါတယ်အဲ့ဒီပညာရှိရဲ့အနားမှာလူငယ်တယောက်ကငင်းငေးမှိုင်မှိုင်နဲ့ထိုင်ပြီးတခါရဲ့ဗရမောက်ကနေအပြင်ကိုငေးကြည့်နေပါတယ်ဒီတော့ပညာရှိကသူ့အနားမှာရှိတဲ့လူငယ်ကိုမေးလိုက်ပါတယ်ပဲသွားမလို့လဲပေါ့လူငယ်ကပြန်ဖြေပါတယ်မြို့တက်ပြီးအလုပ်သွားလို့မလို့ပါဒီတော့ပညာရှိကြီးကထပ်မေးပါတယ်အဲ့လိုဆိုတော့မှလုံးမရှိလို့လားလူငယ်ကရှိတော့ရှိပါတယ်ဒါပေမဲ့ကျွန်တော်ကလေဤက၅ဤကလောက်လူချင်းလို့ပါအဲ့ဒီစိတ်ကူးကိုအကောင့်တွေပေါ်ဖို့မြို့တက်ပြီးမိသွားရှာမလို့ပါလို့ပြန်ဖြေပါတယ်ဒီတော့ပညာရှိကြီးပြန်ပြောလိုက်တာကသူကလေးရဲ့စိတ်ကူးဆိုတာဝေပြရတာမှတ်လို့ဘာကြောင့်လေက9ဧကလောက်စိတ်ကူးရတာလဲကူးမှကူးလဲလေက900ကိုငါတနေ့ပိုင်ရမယ်ဆိုတဲ့စိတ်ကူးမျိုးကူးပါတော့လားကွယ်တဲ့အဲ့ဒီပညာရှိကြီးဟာလူပေါင်းတန်းနေရာကျော်ရဲ့ဘဝတွေကိုကျုံဘဝကလွတ်မြောက်ဆွမ်းဆောင်ပေးခဲ့တဲ့မဟာတမဂန္ဒီပဲဖြစ်ပါတယ်မဟာတမခန္ဒီပြောလိုတာကစိတ်ကူးရင်ရည်မှန်းချက်ကိုကြီးကြီးမားမားထားဖို့ပါစိတ်ကူးရင်ရည်မှန်းချက်ကိုကြီးကြီးထားပြီးမေတ္တာအခြေခံနဲ့အလုပ်ကိုကြိုးစားလုပ်ဖို့သူ့ဘဝတစ်ချောင်းလုံးတက်တည်ပြသွားခဲ့ပါတယ်အိမ်မက်ကြီးကြီးမဲ့နိုင်ဖို့အတွက်အထောက်အကူဖြစ်စေတဲ့ထင်ရှားတဲ့ဆိုစကားတွေကိုဖော်ပြလိုက်ပါတယ်နံပါတ်၁ကြီးကြီးမားမားတွေးပါအိမ်မက်ကြီးကြီးမဲ့ပါကြည်ကြည်မမယုံကြည်ပါရလတ်တွေကြီးမားလာပါလိမ့်နံပါတ်1တင်းဟာအချားပန်းနိုင်တစ်ခုကိုချမှတ်နိုင်ဖို့ ਨੇ အိမ်မက်အစ်စ်တွေကိုမဲ့ဖို့ဘတော်မှမဟုတ်ပါဘူးနံပါတ်3အိမ်မက်ကြီးကြီးမဲ့ပါအလုတ်ကြိုးစားပါအာယုံကိုစုစည်းပြီးတင်းကိုတင်လူကောင်းတွေနဲ့ဝိုင်းရံထားမယ်ဆိုရင်ဘာမှမဆိုအောင်မြင်နိုင်ပါတယ်နံပါတ်4တကယ်လို့တင်းဟာအိမ်မက်ကြီးကြီးမဲ့နိုင်တင်းဟာအိမ်မက်တိုင်းလုံနိုင်ပါတယ်လို့ဝေါ်ဒစ္စနီကပြောခဲ့ပါတယ်နံပါတ်5အိမ်မက်တွေတကယ်ဖြစ်လာဖို့အတွက်သင်ဟာအိမ်မက်ကြီးကြီးမဲရလိမ့်မယ်အဲ့ဒီစကားကိုတော့ဒေါက်တာကလမ်ကပြောခဲ့ပါတယ်နံပါတ်6အိမ်မက်မက်ပါအိမ်မက်မက်ပါအိမ်မက်ကြီးကြီးမက်ပါအိမ်မက်ကိုအတွေးဖြစ်အောင်ပြောင်းပါအတွေးကိုရက်လက်ရတဲ့ဒီလိုလုပ်ပါအဲ့ဒီစကားကိုလည်းဒေါက်တာကလမ်ကပြောခဲ့ပါတယ်နံပါတ်9အိမ်မက်ဆိုတာအိမ်နေတုံးမြင်ရတဲ့အရာမဟုတ်ဘူးတခုခုအိမ်မပျော်တော့အောင်လိုချင်တဲ့အရာပဲလို့ဒေါက်တာကလမ်ကပြောခဲ့ပါတယ်အိမ်မက်ကြီးကြီးမားမားမက်တတ်တဲ့အိမ်မက်သမားတွေဟာအမြဲတမ်းလိုလိုအားလုံးကိုကြော်ဖြတ်သွားစမြဲပဲလို့ဒေါက်တာကလမ်ကပြောခဲ့ပါတယ်နံပါတ်9မိုးကောင်းကင်ကိုကြည့်လိုက်ပါကျွန်တော်တို့ဟာအထူးကြံပါဘူးစက်ကြဝဠာတစ်ခုလုံးဟာကျွန်တော်တို့ကိုခင်ခင်မင်မင်ရင်းရင်းနှီးနှီးနဲ့အိမ်မက်ကြီးကြီးမက်ဖို့နဲ့အလုပ်ကိုအကောင်းဆုံးလုပ်ဖို့ဆက်သွယ်ပေးနေပါတယ်အဲ့ဒီစကားကိုလည်းဒေါက်တာကလမ်ကပြောခဲ့ပါတယ်နံပါတ်10တင်ယူခြင်းဟာစမ်းသစ်တီထွင်ခြင်းကိုဖြစ်စေတယ်စမ်းသစ်တီထွင်ခြင်းဟာအတွေးကိုဥဆောင်အတွေးဟာဘ ഹു တုတ္တကိုဖြစ်စေတယ်ဘ ഹു တုတ္တကတင့်ကိုကြီးကျယ်အောင်လုပ်ပေးနိုင်တယ်အဲ့ဒီစကားကိုဒေါက်တာကလမ်ကပြောခဲ့ပါတယ်အမေရိကန်နိုင်ငံမှာရှိတဲ့ဂရေဂျယ်တထေးကြီးဝါရင်ဘတ်ဖက်ရဲ့ပန်းနိုင်ချမှတ်ပုံစနစ်ကိုပြောရမယ်ဆိုရင်တော့နံပါတ်1ပန်းနိုင်ကို25ခုကိုရေးချလိုက်ပါနံပါတ်2အရေးအကြီးဆုံး5ခုကိုစဝိုင်းဝိုင်းလိုက်ပါနံပါတ်3ကျန်တဲ့အခု20ကိုလောလောဆယ်ခိတ္တမိထားလိုက်ပါအဲ့လိုနီးနဲ့လုပ်ခဲ့လို့အမေရိကန်တထေးကြီးဝါရန်ဘာဖက်ဟာအမေရိကန်ဒေါ်လာတန်းပေါင်း 9,600 ကျော်ချမ်းသာကျွေးဝသူဖြစ်လာပါတယ်အစအဆုံးကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်နောက်လွယ်လွယ်ကူကူကြည့်ရှုနိုင်ဖို့အတွက် Subscribe ကိုတစ်ချိန်နှိပ်ပေးထားပါလို့မေတ္တာရက်ခံပါတယ်။ Like နဲ့ Share ကိုလည်းနှိပ်ပေးထားစေချင်ပါတယ်။လူသားအားလုံးလွတ်လပ်ပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ Happy good day!